မင်္ဂလာပါခင်ဗျာ Revolut Burma News Channel ကနေပြီးတော့ဇူလိုင်လ20ရက်နေ့ညနေပိုင်းရရှိထားတဲ့သတင်းများကိုတင်ဆက်ပေးပါမယ်ပထမဆုံးတင်ဆက်ပေးရမယ်မြို့သိမ်းတိုက်ပွဲသတင်းကတော့မန္တလေးတိုင်းစိန်ကူးမြို့နယ်မှာစစ်ကောင်စီတပ်များကင်းစင်သွားပြီးတော့ပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေးကအပြည့်အဝသိမ်းပိုက်ရရှိသွားပြီဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်စိန်ကူးမြို့နယ်ဟာမန္တလေး PDF အတွက်ပထမဦးဆုံးသိမ်းပိုက်ရရှိတဲ့မြို့နယ်တစ်ခုဖြစ်လာပြီးတော့စိန်ကူးမြို့နယ်အတွင်းမှာရှိတဲ့စစ်ကောင်စီရဲ့စခန်းများအလုံးနဲ့စိန်ကူးမြို့ကို2024ခုနှစ်ဇူလိုင်လ18ရက်နေ့မှာအပြည့်အဝသိမ်းပိုက်ရရှိခဲ့တယ်လို့သိရပါတယ်ယခုအခါမှာစိန်ကူးမြို့နယ်ဟာစစ်ကောင်စီကင်းစင်တဲ့နယ်မြေတစ်ခုဖြစ်လာပြီးတော့စိန်ကူးမြို့ဟာလေပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေးကမန္တလေးတိုင်းအတွင်းမှာပထမဆုံးသိမ်းယူတဲ့မြို့အဖြစ်နဲ့သမိုင်းမှတန်တင်နိုင်ခဲ့ပြီဖြစ်တယ်လို့သိရပါတယ်စင်ကူးစစ်စင်ရေးများမှာတုံမန်းအများပြားကိုဖမ်းဆီးရမိခဲ့ပြီးတော့လက်နက်ခဲယံအများပြားလည်းသိမ်းဆီးရမိခဲ့ပြီးစင်ကူးစစ်စင်ရေးများမှာပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေးဘက်ကလည်းထိုက်တဲ့နဲ့ပေးဆပ်မှုအချို့ရှိခဲ့တယ်လို့သိရပါတယ်ဒါကြောင့်အသက်ပေးလူသွားခဲ့တဲ့ရဲဘော်များအားဥညော့အလေးပြုမှတ်တမ်းတင်ခဲ့ကြောင်းသိရပါတယ်စင်ကူးစစ်စင်ရေးများမှာစစ်ကောင်စီကလေချောင်းတိုက်ခိုက်မှုများအဆက်မပြတ်ပြုလုပ်ခဲ့တဲ့အတွက်ကြောင့်မြို့နယ် area များအရတားပြည်သူတွေရဲ့နေအိမ်များလည်းထိခိုက်ပျက်စီးခဲ့ရတယ်လို့သိရပါတယ်အခုတော်လန်ရေးတပ်များကတိမ့်ပိုက်ထားတဲ့စင်ကူးမြို့နယ်ဟာမန္တလေးမြို့နယ်မိုင်ပေါင်း54မိုင်ရှစ်ဖာလုံးသာကွာဝေးတော့ကြောင်းသတင်းရရှိပါရယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်တိုက်ပွဲသတင်းကတော့မန္တလေးတိုင်းစင်ကူးမြို့နယ်ကြီတောက်ပေါက်ကျေးရွာနဲ့ချောင်းကြီးကျေးရွာကိုစစ်ကောင်စီတပ်ကလေချောင်းကနေတောက်လျှောက်ဘုံကျဲနေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ဇွန်လ18ရက်နေ့ကနေဒီကနေ့ဇွန်လ20ရက်နေ့အထိစစ်ကောင်စီကနေရောညပါစင်ကူးမြို့နယ်ကြီတောက်ပေါက်ကျေးရွာနဲ့ချောင်းကြီးကျေးရွာကိုဘုံကျဲနေတယ်လို့သိရပါတယ် Y12 လေးရင်များတိုက်လေးရင်များနဲ့ရဟတ်ရင်များနဲ့ပါဘုံကျဲနေကြောင်းသိရပါတယ်လေချောင်းနဲ့ဘုံကျဲနေတာတောက်လျှောက်ပဲစင်ကူးမြို့နယ်ကြီတောက်ပေါက်ရွာနဲ့ချောင်းကြီးရွာကိုနေရောညပါလေရင်နဲ့ဘုံကျဲနေတာပြစ်တာကတော့ချောင်းကြီးရွာထဲမှာပြစ်တာပဲစစ်ကောင်စီတပ်ဖွဲ့ဝင်တွေကအဲ့ဒီချောင်းကြီးကျေးရွာထဲမှာပိတ်မိနေတယ်ဇူလိုင်လ18ရက်နေ့တော်လန်ရေးတပ်တွေနဲ့တိုက်ပွဲဖြစ်ပွားခဲ့ပါတယ်ဇူလိုင်လ19ရက်နေ့နဲ့ဒီနေ့အထိကိုရဟတ်ရင်လေရင်နေနဲ့ကောလာပြစ်နေတယ်ကြံရှိနေတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကချောင်းကြီးကျေးရွာထဲအရှိတ်ဘတ်ချမ်းရက်တော်မူဖျားတောင်ထိပ်ပေါ်မှာရှိနေတာပါစစ်ခွေးတွေကလည်းအောက်ကိုမစင်းရဲဘူးအောက်မှာကတော်လန်ရေးရဲဘော်တွေကဝိုင်းလာကြတယ်လို့ဒေသခံပြည်သူတွေကပြောဆိုထားပါတယ်ပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေးကဇူလိုင်လ18ရက်နေ့မှာစင်ကူးမြို့နယ်ကိုအပိသက်တိုက်ခိုက်သိမ်းပိုက်နိုင်ပြီဖြစ်ကြောင်းကိုဒီကနေ့မှတရားဝင်ထုတ်ပြန်ကြေညာထားကြောင်းသတင်းရရှိပါရယ်ခင်ဗျာဆက်လက်ပြီးတင်ဆက်ပေးရမယ့်သတင်းကတော့ရှမ်းပြည်နယ်မြောက်ပိုင်းလာရှိုးမြို့အခြေစိုက်အရှိမြောက်တိုင်းစစ်ဌာနချုပ်ရမခတိုင်းမှုအဖြစ်မင်းအောင်လှိုင်ရဲ့လူယုံထီတော်မိုးတပ်မ69တပ်မမှုဘုံမှုချုပ်စိုးလိုင်ကိုခန့်အပ်လိုက်တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးရမယ်ဇူလိုင်လ17ရက်နေ့မှာရမခတိုင်းမှုအသည့်အဖြစ်နဲ့ဘုံမှုချုပ်စိုးလိုင်ကိုခန့်အပ်လိုက်ခြင်းဖြစ်တယ်လို့သိရပါရယ်အရင်ရှေ့မြောက်တိုင်းစစ်ဌာနချုပ်တိုင်းမှုကဗိုလ်ချုပ်စိုးတင့်တေဇ16အခုမြောက်ပိုင်းမဟာမိတ်အဖွဲ့တွေလေးရတာကာလအပြည့်ရတဲ့ကာလမှာတင်အရင်ရမခတိုင်းမှုဗိုလ်ချုပ်စိုးတင့်ကိုယာတို့ကနေဖယ်ရှားလိုက်တယ်အခုတပ်မ69တပ်မမှုလုပ်ခဲ့တဲ့ဗိုလ်မှုချုပ်စိုးလိုင်ကို18ရက်နေ့ကစပြီးတော့ရမခတိုင်းမှုအဖြစ်နဲ့ခန့်ထားလိုက်တယ်ဗျဗိုလ်မှုချုပ်စိုးလိုင်ကပြောရမယ်ဆိုရင်မင်းအောင်လှိုင်ရဲ့လူရင်းတွေကလို့ပြောလို့ရပါတယ်လို့ CDM ဗိုလ်ကြီးစင်ရောကပြောဆိုထားပါတယ်အခုရမခတိုင်းမှုဖြစ်လာတဲ့သူဘုံမှုချုပ်စိုးလိုက်ဟာမင်းအောင်လိုင်ရဲ့လူယုံထီတော်မိုးတာဝန်ထမ်းဆောင်ခဲ့သူဖြစ်ပြီးတော့မင်းအောင်လိုင်ကိုမြှောက်ပြစ်ပေးတဲ့သူလည်းဖြစ်တယ်လို့သိရပါဗျ။မင်းအောင်လိုင်အားကိုရတဲ့သူတွေမှာလည်းပါဝင်ကြောင်းသိရှိရပါဗျ။ဒါကြောင့်ရမခထိုးစစ်များမှာမင်းအောင်လိုင်နဲ့ဓာတ်ရိုက်ဆက်သွယ်မှုများအမိန်ပေးမှုများရှိလာမယ့်အခြေအနေဖြစ်တယ်လို့ CDM ဗိုလ်ကြီးစင်ရောကပြောဆိုထားပါဗျ။မင်းအောင်လိုင်အနေနဲ့တိုင်းမှုတွေ၊စက္ကခမှုတွေ၊ညွန်မှုတွေ၊ညွန်ချုပ်နေရာတွေမှာသူလုံးဝယုံကြည်ရတဲ့သူ့ရဲ့ငယ်ဘဝကပေါင်းတင်ခဲ့တဲ့သူ့ရဲ့တပည့်တွေကသာနေရာကြီးကြီးပေးလက်ရှိပြီးတော့သူ့ရဲ့အဓိကလူယုံသူ့အာနာကုံပေးရတာတွေကိုတွေ့နေရပါတယ်။အဲ့ဒီတော့မင်းအောင်လိုင်ကသူ့အရင်တုန်းကအရန်ရင်းနေခဲ့တဲ့သူတွေတော်ချင်းမတော်ချင်းတက်ချင်းမတက်ချင်းမသိဘူးသူ့တပည့်ဖြစ်ရမယ်သူ့အကြိုက်လုံနိုင်ရမယ်အဲ့ဒီလိုလူမျိုးတွေကသာထိပ်ပိုင်းစစ်ဘက်ယာရူးတွေအရက်ဘက်ယာရူးနေရာတွေမှာပေးနေတာတွေ့ရပါတယ်။သူ့ရဲ့ကိုရံတော်ဘုံမှုချုပ်တယောက်ကလွဲပြီးတော့ကျန်တဲ့လူတွေကိုနေရာပြောင်းတာတွေခက်ဆိတ်ဆိတ်လှုပ်လာတာပါလို့ CDM ဗိုလ်ကြီးစင်ရောကပြောကြားထားပါဗျ။လက်ရှိအချိန်မှာတိုင်းမှုတွေထဲမှာစိုးလိုက်နှစ်ယောက်ရှိနေပြီးတော့ပရိဂန်ဒေတာတိုင်းစစ်ဌာနချုပ်မှာလက်ရှိတာဝန်ထမ်းဆောင်နေစေဘုံမှုချုပ်စိုးလိုက်ရှိပြီးတော့အခုအရှိမြောက်ပိုင်းစစ်ဌာနချုပ်မှာအသင့်ခန့်အပ်လိုက်တဲ့တိုင်းမှုကတော့ဘုံမှုချုပ်စိုးလိုက်ဖြစ်ကြောင်းသတင်းရရှိပါရယ်ခင်ဗျာ။နောက်ထပ်တင်ဆက်ပေးရမယ့်တိုက်ပွဲသတင်းကတော့ချင်းပြည်နယ်ဟာခါမြို့ပေါ်မှာရှိတဲ့မြို့မရဲစခန်းကိုဝင်ရောက်စီးနှင်တိုက်ခိုက်သိမ်းပိုက်ခဲ့ရမှာရဲ3ဦးသေဆုံးပြီးနိုင်ငံရေးအကျဉ်းသားများအပါအဝင်အကျဉ်းသား62ဦးကိုကယ်ထုတ်နိုင်ခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ဒီကနေ့ဇူလိုင်လ20ရက်နေ့မနက် 9:30 မိနစ်အချိန်ဟာခါမြို့ပေါ်မှာရှိတဲ့မြို့မရဲစခန်းအတွင်းကို Operation Branch Army နဲ့ချင်းလန်း Defense Force ဟာခါကဟာခါမြို့မရဲစခန်းကိုတိုက်ခိုက်သိမ်းပိုက်ခဲ့တယ်လို့သိရပါတယ်
ချင်းပူပေါင်းတော်လှန်ရေးတပ်ဖွဲ့များကဝင်ရောက်စီးနှင်းတိုက်ခိုက်ခဲ့ရမှာရဲတပ်ဦးတေဆုံးပြီးအများပြားဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်။ရဲစခန်းရဲ့အချုပ်ခန်းအတွင်းကနေပြီးတော့အချင်းသားအမျိုးသား49ဦးနဲ့အမျိုးသမီး73ဦးတို့ကိုကယ်ထုတ်နိုင်ခဲ့တယ်လို့သိရပါတယ်။ချင်းတော်လှန်ရေးပူပေါင်းတပ်ဖွဲ့များအထိကိမရှိဘဲနဲ့ပြန်လည်ဆုတ်ခွာနိုင်ခဲ့တယ်လို့သိရပါတယ်။အခုလုံခြုံတဲ့နေရာကိုပြန်ရောက်ပြီးငါတို့ရဲစခန်းကိုပြန်ရောက်ပြီးဒီမနက်9နာရီခွဲလောက်ကစပြီးတော့တိုက်တာရဲ3ယောက်တော့ကျသွားတာပေါ့စခန်းမှာတော့စစ်သားမရှိဘူးရဲတွေပဲရဲက14ယောက်လောက်ရှိတယ်ကျန်တဲ့ရဲတွေကတော့ထွက်ပြေးသွားတာဖမ်းမိတာမရှိဘူးလုံနိုင်တဲ့လောက်လုတ်ပြီးတော့ချက်ချင်းကိုပြန်ဆုတ်လာခဲ့တာမိန်းကလေး73ယောက်နဲ့ယောက်ျားလေး49ယောက်အားလုံးပေါင်း62ယောက်ပေါ့နိုင်ငံရေးအကျဉ်းသားတွေရောအခြားအကျဉ်းသားတွေရောအားလုံးပဲအခုတော့စစ်ဆေးနေတုန်းစီစစ်နေတုန်းဒီလောက်ပဲပြောလို့ရမယ်လို့ CDF ဟာခါတမဟာ၄ကတာဝန်ရှိသူတို့ကပြောကြားထားပါတယ်အခုလိုမျိုးမြို့မရဲစခန်းကိုဝင်ရောက်စီးနှင်းတိုက်ခိုက်တဲ့အချိန်မှာအကြမ်းဖက်စစ်ကောင်စီတပ်သားများကစစ်ကူပေးခြင်းမရှိဘူးလို့သိရပါတယ်ယခုအချိန်မှာချင်းပူပေါင်းတော်လှန်ရေးတပ်ဖွဲ့ဝင်များကမြို့ပြင်ကနေအသင့်ဆောင်ဆိုင်နေပြီးအကြမ်းဖက်စစ်ကောင်စီတပ်သားတွေကတော့မြို့တွင်းမှာရှိတဲ့၎င်းတို့ရဲ့တပ်ရင်းစခန်းအတွင်းမှာပုန်းခိုနေကြကြောင်းသတင်းရရှိပါတယ်ခင်ဗျာဆလာဘီတင်ဆက်ပေးရမယ်တိုက်ပွဲသတင်းကတော့ရှမ်းပြည်နယ်တောင်ပိုင်းညောင်ရွှေမြို့နယ်မှာတိုက်ပွဲများပြင်းထန်နေပြီးတော့စစ်ကောင်စီကလေကြောင်းကိုအုံပြုပြီးတော့တိုက်ခိုက်နေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ဇွန်လ18ရက်နေ့ကစတင်ခဲ့တဲ့တိုက်ပွဲမှာစံကားဒေသအတွင်းမှာရှိတဲ့အကြမ်းဖက်စစ်ကောင်စီတပ်နဲ့ပို့ပြည်သူစစ် PNO PNA ရဲ့ဂိတ်စခန်းတချို့ကိုတော်လှန်အင်အားစုများကတိုက်ပိုက်ရရှိထားတယ်လို့စုံစမ်းသိရှိရပါတယ်စံကားမြို့တောင်ဘက်က PNA တပ်စခန်းတွေအကုန်ကျပြီးထိရိလည်းကျတယ်ထွက်ပြေးရတယ်စစ်တပ်ပါပြေးရတာလို့ဒေတာတွင်းစီရေးသတင်းအရေးမြစ်ကပြောကြားထားပါတယ်။ဒါကြောင့်ဇူလိုင်လ20ရက်နေ့မှာစစ်ကောင်စီတပ်နဲ့ပို့ပြည်သူစစ် PNO PNA ကအင်အားဖြည့်တင်းလာတဲ့အတွက်ကြောင့်စံကားဒေတာနဲ့ဆက်ဆက်နေတဲ့ဆယ်ကောင်းရွာမှာပါတိုက်ပွဲတွေပြင်းထန်နေပြီးတော့တိုက်လေရင်တချို့ပြန်တန်းနေကြောင်းညောင်ရွှေမြို့ကန်တွေကပြောပါတယ်။လင်းရင်တွေဒဇင်းပြီးဒဇင်းလာနေပြီးပြီးတော့ PNO နဲ့စစ်ကောင်စီကအင်အားအလုံးရင်ဖြည့်နေတယ်တိုက်ပွဲကပို့ပြီးတော့ပြင်းထန်လာနိုင်တယ်လို့၎င်းကပြောပါတယ်။လက်ရှိညောင်ရွှေမြို့နယ်အတွင်းတိုက်ပွဲများမှာစစ်ဆောင်ဒေသခံ1000ကျော်ရှိလာပြီဖြစ်ကြောင်းကိုလည်း Voice of Pinlaw တာဝန်ရှိသူတို့ကအသိပေးထားပါတယ်။တိုက်ပွဲကပြင်းထန်နေတော့ပဲနှစ်ဖက်ထိခိုက်မှုအသေးစိတ်တွေကိုတော့မသိရသေးဘူးလို့၎င်းကပြောဆိုထားကြောင်းသတင်းရရှိပါတယ်ခင်ဗျာ။ဆက်လက်ပြီးတင်ဆက်ပေးရမယ့်သတင်းကတော့မြို့သိမ်းတိုက်ပွဲတွေဖြစ်ပွားနေတဲ့မတရားမျိုးကနေမန္တလေးဘက်စီကိုစစ်ဆောင်ဖို့တိမ်းရှောင်လာချိန်မှာတိုက်ပွဲတွေကြားမှာပိတ်မိနေတဲ့သူတွေရှိနေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။မရယာမြို့အနီးအထိကိုတိုက်ပွဲတွေရောက်လာတဲ့အချိန်မှာမြို့ကိုဆုတ်ခွာလာကြတဲ့စစ်ဆောင်ပြည်သူတွေဟာမန္တလေးမရယာလမ်းပိုင်းမှာတိုက်ပွဲတွေဖြစ်နေတာကြောင့်လမ်းမတွေပိတ်မိနေကြတယ်လို့သိရပါတယ်။စစ်ဆောင်မိသားစုဝင်တအုပ်ရဲ့ပြောပြချက်အရမရယာနဲ့နှစ်မိုင်ခန့်အကွာမရယာမန္တလေးကားလမ်းဘေးကချေးရွာတရွာမှာပိတ်မိနေတာ၃ရက်ခန့်ကြာလာပြီလို့သိရပါတယ်။အခုထိမန္တလေးကိုထွက်လာလို့မရဘူး။မရယာဘက်ကိုပြန်ဝင်လို့လည်းမလွယ်ဖြစ်နေတာလို့ဖခင်ဖြစ်သူလမ်းမှာပိတ်မိနေတဲ့အခြေအနေကိုတားဖြစ်သူကပြောပြလာပါတယ်ပြီးခဲ့တဲ့ရက်ပိုင်းကတော့မရိယာမြို့အရှိတ်ချမ်းမရိယာမန္တလေးကားလမ်းဘေးကကြောက်တရားရွာနားမှာတိုက်ပွဲတွေပြင်းထန်နေတယ်လို့သိရပါတယ်ကြောက်တရားရွာဟာမရိယာမြို့ပေါ်နဲ့ငားမိုင်ခန့်သာဝေးတယ်လို့သိရပါတယ်မန္တလေး PDF ရဲ့စီရေးသတင်းဖော်ပြချက်အရမရိယာမြို့ကိုတိမ်းယူနိုင်ဖို့မြို့ရဲ့မြောက်ဘက်ချမ်းနဲ့အရှိတ်ချမ်းတွေကနှစ်ဖက်ညှက်ပြီးတော့ချင်းကပ်တိုက်ခိုက်နေတယ်လို့သိရပါတယ်မြို့နားစီတိုက်ပွဲတွေချင်းကပ်လာချိန်မှာတော့မရိယာမြို့ပေါ်မှာလဲ6ကတ်သွားပြီးတော့မြို့ကန်အများစုဟာ AR မြစ်တစ်ဖက်ကန်းသခိုင်းဘက်စီနဲ့မန္တလေးဘက်စီကိုစစ်ဆောင်နေကြရတယ်လို့သိရပါတယ်မန္တလေးမြို့အဝင်ရွှေချင်းစစ်ဆေးရေးဂိတ်ကိုစစ်ကောင်စီကအဝင်ထွက်တွေပိတ်ဆို့ထားတာကြောင့်ရွာလန်းတွေကနေတဆင့်ကိုယ်ဝိုက်ဖြတ်တန်းသွားနေရတယ်လို့စစ်ဆောင်တချို့ကပြောပါတယ်မန္တလေးမြို့ပေါ်မှာလဲစစ်ဆောင်တွေရောက်လာရင်သတင်းပေးကြဖို့အတွက်စစ်ကောင်စီလက်အောက်ခံရက်ကွက်အုပ်ချုပ်ရေးပိုင်းကဒေသခံတွေကိုဖိအားပေးတာတွေရှိနေတယ်လို့သိရပါတယ်ပြီးခဲ့တဲ့ရက်ပိုင်းကဆိုရင်မရိယာကနေ AR မြေချောင်းအတိုင်းမန္တလေးမယမ်းချံစိတ်ကန်းကိုစက်လီနဲ့စစ်ဆောင်လာကြတဲ့သူတွေထဲမှာအသက်19နှစ်အရွယ်အမျိုးသမီးငယ်ကိုဖုန်းကိုဆက်ဆီးပြီးတော့ PDF နဲ့ဆက်သွယ်တယ်ဆိုပြီးတော့စစ်ကောင်စီကဖမ်းဆီးခဲ့ကြောင်းသတင်းရရှိပါတယ်ခင်ဗျာအခုလိုမျိုးမြန်မာတိုင်းနိုင်ငံလုံးမှာဖြစ်ပွားနေတဲ့စီရေးသတင်းနိုင်ငံရေးသတင်းများကိုအချိန်ပေးပြီးတော့နားဆင်ပေးတဲ့အတွက် Revolut Burma News Channel ကနေပြီးတော့အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ